ဇပ်ဖို့တယောက်ကဘယ်လောက်ထိအရေးပါလဲဆိုတာကကျွန်တော်တို့ကိုယ်တိုင်ပြောလို့မရဘူးပရိုဂျူဆာနဲ့ဒရိုက်တာသူတို့ပဲသိချပြတဲ့ခါမှာပေးသက်သိတော့ကားတကားကောင်းခြင်းမကောင်းခြင်းကားတကားရဲ့ဇပ်ဖို့ပေါ့အဲဒီဥမာပေါ့ဗျာဟိုမင်းသားတယောက်ဇပ်မင်းသားတယောက်နှစ်ပါးသွားကပြီဆိုအဲ့ဇပ်မင်းသားကိုဇပ်ဖို့လုပ်ပေးတာလေလူရှင်တော်တွေပဲအငိတ်မှာလဲခေါင်းဆောင်မင်းကြီးအငိတ်ကပြီဆိုအဲ့မင်းကြီးကိုဆပ်ပလုပ်ပေးတာလူရှင်တော်တွေပဲသူကသူတယောက်တည်းမင်းသားတယောက်တည်းကလို့မရဘူးတိုင်းရင်းစင်းတဲ့ပဲကိုကိုပြန်ပြီးတော့ဟိုဒီပေါ် live ပေါ်မှာတွေ့တဲ့ဆေးလေးတွေပေါ့ဟိုကိုရေးပျောက်တဲ့တိုင်းစင်းကျွန်တော်ဒီ Facebook မှာလဲတန်မိုးရှိတဲ့အရာလေးတွေရှိပါတယ်ဘာလို့ဆိုဒီဘယ်ရွက်နဲ့ဘယ်အသီးနဲ့ဘယ်လိုဆေးတော့ရတယ်ဘာကအဲ့ဒါမျိုးလေးတွေရှိတယ်တကယ်ပျောက်တဲ့လူတွေတင်မိတာလေကိုလည်းစမ်းတာပြီးတော့တိုင်းစင်းကြတော့တိတ်ပြီးတော့မကြောက်ဘူးလေကျွန်တော်မာယွင်တိအဖက်တွေတော့တိရှိမှပထင်အဲ့ဒါတောက်ကြည့်တယ်အားအလေးနဲ့အရှင်ပြေးနေတာပေါ့တမီးလဲကျွန်တော်လူပဲကြာဟုတ်ကဲ့အခုဆိုရင်လည်းသွားအောင်လောက်အားကြရတယ်ကပတ်နဲ့နေလန်းငလာတော့မလျှောက်နိုင်သေးဘူးကြာဟုတ်ကဲ့ကျွန်တော်ရဲ့လက်ယုံလေးပေါ့တော့တက်တာနေပါပြီလမ်းလျှောက်လို့ရတာကားစီးလို့တော့မရသေးဘူးလူပညာတွေနေရတော့ကျွန်တော်ကအခုကအရှင်ပြေးသလိုလေးပေါ့နော်ဟိုမင်္ဂလာဆောင်ပါတချင်းလိုက်ဆိုတာမျိုးလေးတွေနောက်ပြီးတော့ဒီလို MTV ပေါ့နော်တချင်းဟိုရိုက်တာလေးတွေကြောညာအတူအစားလေးတွေအဲ့ဒီလေးတွေနဲ့တော့လောလောဆယ်တော့ပေးသက်ကိုတော်ပြီးတင်ဆက်နေပါလေအဲအခုဒီဈေးပွဲတော့ဈေးအောင်ပွဲတော့ပါဆိုရင်လည်းကျွန်တော်တို့ကျွန်တော်ညီတွေဖြစ်တဲ့စီစီတို့ OK တို့တော်ဝင်တို့နဲ့ဆွဲပြီးတော့ကျွန်တော်ဒီညဟိုချော်ပြေးပေါ့နော်ဗနက်ဖန်ကြတော့ကျွန်တော်ရဲ့တူဖြစ်တဲ့မင်းစီသူအဲသူတို့အဖွဲ့လေးနဲ့ထပ်ပြီးနှစ်ရက်ပေါ့ချော်ပြေးမှာပါဒါတော့ကိုရတဲ့ဟိုအမှုပညာအချိန်လေးပေါ့ကိုတတ်နိုင်တဲ့ဥစ္စာလေးပတ်ကံနေပြီးတော့ပေးသက်ကိုရသလိုလေးပေါ့ချော်ပြေးတော့ဟုတ်ကဲ့အရန်ခက်ခဲနေတဲ့အချိန်တခုပါလူတယောက်ကကြားပါရေးချိုးယူတော့ဟောပေါ်လေးပေးတော့ဒါကျုံတွန်းလေးပြောပါကြည့်ပါမယ်ဘယ်လောက်ပဲချမ်းသာနေချမ်းသာနေပါဘယ်လောက်ပဲစည်းစိမ်နေဘယ်လောက်ကြီးပျော်ဝနေပါအဓိကချမ်းသာရေးပါပဲချမ်းသာရေးမကောင်းတမိသားစုလို့စိတ်ဆင်းရရတယ်လေဟိုမပြေလည်တဲ့လူဆိုပူဆိုးတာပေါ့နော်ဟောကျွန်တော်တို့ကြတော့လေမပြေလည်တဲ့အထက်မှာပါဒါပေမဲ့ကိုယ့်အကိုပြေလည်အောင်ချမ်းသာရေးကောင်းတတ်နိုင်အောင်ကိုယ့်အကိုကိုယ့်ခွန်ကိုအားနဲ့ကိုယ့်အကိုပြန်ပြီးရုန်းကန်ပြီးတော့လဲနေတာနဲ့ပြန်ရရနဲ့အောင်ကြိုးစားရတာပေါ့ဒီအချိန်မှာတူတူကိုကိုကလည်းအခက်အခဲတွေရှိနေတာကိုသိတဲ့အတွက်ဘသူ့အမှလည်းကုညီမတောင်းညင်ဘူးလေအားလည်းအားနာတယ်ဆိုတော့ကိုလိုတူလိုတွေပဲအကုန်လုံးဖြစ်နေတဲ့အချိန်ဆိုတော့အဲအဲ့ဒါကြိုးသိပေါ့ယူခါလောက်အောင်ဖြစ်သွားတာယူခါဘာတော့စားဖို့အတွက်လည်းဟိုကြိုးစားရတယ်ကျမရဲ့အတွက်လည်းကြိုးစားတယ်အဲကြားမှာတမီးဖြစ်နေတဲ့အချိန်မှာတမီးက3လလုံးလုံးကအဲအရာတော့မှပက်လက်ကြချင်းပြလို့ဆေးရုံဒီဆေးကောင်းကိုသွားပဲဆိုရင်အမျိုးလက်တစည်းခေါ်ပြီးတော့ကန့်နဲ့သွားတာထိုင်လို့မှမရတာဟုတ်အဲ့တော့အစာတို့ရေတို့ဘာတို့အကုန်လုံးကလည်းဒီဇွန်းနဲ့ပဲသူပက်လက်ပေါ့မျိုးသေးစကားပေါ့အဖို့အလေးသွားတာမှာစအဲ့လိုပက်လက်ပဲသွားတာအဲ့ဒီအချိန်တော့ကျွန်တော်ဘိုက်သူတို့မိန်းကလေးတွေဟိုသူ့ဝယ်တာအချိန်ဘာညာဆိုရင်အာအရန်စိတ်ဆင်းရဲဖို့ကောင်းတာပေါ့နော်အဲ့ဒါတွေကလည်းဝယ်ရတာဈေးကြီးတယ်ဗျကျွန်တော်သားတော့ပဲဝယ်ခိုင်းတာမရှိမကြောက်ဘူးဟိုကသားလူပြိုဆိုတော့လေညီမတွေ့ဆိုဝယ်ပြရတာပေါ့အဲအဲ့လိုလေးတွေရုံထွက်တာတော့မိသားစုတက်ညီလက်ညီနဲ့တော့ရုံထွက်ခဲ့တာပဲဒါပေမဲ့ရုံထွက်တာတိတ်တော့မကြသေးပါဘူးတိတ်တော့မကြောက်ဘူး2လကျော်3လလောက်ပဲရှိပါသေးတယ်အခုတမီးလေးကိုအဲ3လချိန်ထားတာလေးပြန်ပြေးလို့ဟိုလမ်းနည်းနည်းရှောင်နိုင်တဲ့အချိန်မှာအဲစီပတ်လေအောင်အဲဆရာဝန်နဲ့ပြန်ပြီးတော့ပြဖို့ရှိသေးတယ်ဗျအဲ့တွေလည်းထပ်ကြိုးစားအောင်ပဲဟိုတယောက်တယောက်အားပေးကြတော့ပေါ့ဟိုတမီးကလည်းဖေယူအားပေးဖေယူကလည်းတမီးအားပေးဥကြောသူရဲ့ဇနီးကလည်းဥကြောသူအားပေးဒီလိုတော့ rotate လေးပေါ့မိသားစုတွေတောင်းတော့၄ယောက်တည်းရှိတာကိုတောင်းတော့အားပေးပြီးတော့ဘဝတစ်ခုကိုရုန်းကန်ရမယ်ဆိုတော့စူးစမ်းကြတာပေါ့နော်အားပေးမှုတွေနဲ့ပဲခွန်အားတွေနဲ့ပဲသွားကြတာအဲကြားတော့မှဗျက်ခနဲ့ဆိုဥကြောသူပဲကျွန်တော်ရဲ့မိခင်ကြီးကတခါဆုံးမြန်ရောဗျဟိုဒီလာတဲ့မှာပဲ၃ရက်နေရဆုံးသွားတာပေါ့နော်ဆုံးသွားတော့အရာရာဟိုဈေးကြီးနေတဲ့အချိန်မှာဒါ only ပေါ့နိုင်ဒီမှာနိုင်ကူညီမှုအတင်းနေကျောင်းမြန်မာနိုင်ငံမှာပေါ်လာတာလဲကျွန်တော်တို့အတွက်တအားဖြစ်ပါတယ်ကျွန်တော်တို့လူတန်းစားတွေအတွက်တအားဖြစ်ပါတယ်ဟိုမြန်မာစားစားတော့လေဟိုမကုန်ကြလိုက်ဘူးပေါ့ဗျာနောက်ပြီးဆိုကျွန်တော်တိုင်ပတ်နေရှားဖွေရတာလေအမိနိုင်အတွက်အာတတ်နိုင်ပါဘူးဘာလို့ဆိုအမိဆိုတော့လေဟိုမိသားကုံစီကန်းသဘောမျိုးပဲပေါ့နော်၃ရက်နေရဆုံးသွားတာပေါ့အဲ့ဒါကကျွန်တော်တယောက်တည်းမှမဟုတ်ပါဘူးကျွန်တော်တို့လူရှင်တော်တွေတော်တော်များများပေါ့သုံးပုံပုံနှစ်ပုံလောက်ကျွန်တော်တို့လည်းစီနံကြောက်သွားတဲ့ဥတည်ညွန်းတို့လိုလူရှင်တော်တွေအိမ်ပိုင်းမရှိဘူးပေါ့ဗျာပြီးတော့ပေးတဲ့ကတော့ခရီးမှာဒေါ်သွန်းနဲ့ပြောတာပါစစ်တာရှေ့ထားပြီးတော့မိုးရွာတုံးရေမခံဘူးမစူးကြဘူးမဆောင်ကြဘူးဒါတို့ကတော့စေစနာနဲ့ပြောတာဒါပေမဲ့
ခေတ်ဆက်ဆက်ကိုမှာကျွန်တော်တို့လူရှင်တော်တွေကထိုက်တန်တော်ဈေးကိုမရခဲ့ထိုက်တန်တော်ဈေးကိုမရတော့ဘယ်လိုစုမလဲဘယ်လိုစုဆောင်မလဲဥမာဇက်ထဲမှာလိုက်တဲ့လူရှင်တော်တောက်ကဇမင်းသားထက်ကိုပုံမရအောင်အညိထဲမှာလိုက်တဲ့လူရှင်တော်တောက်ကအညိမင်းခေါင်းဆောင်မင်းကြီးအညိမင်းသမီးလောက်ကိုပုံမရအောင်ဆိုင်ထဲလိုက်တဲ့လူရှင်တော်တောက်ကဆိုင်ဆရာတောက်ကိုကြော်ပြီးမရအောင်ငွေကြီးရအဲ့တော့ကျွန်တော်တို့ဒီရုပ်ရှင်ထဲမှာရှိတဲ့ကျွန်တော်တို့ဇက်ဖို့ဆိုက်ရံတွေကမင်းသားတွေကြော်မရအောင်မင်းသားတွေအောက်မှာပဲရှိတယ်ငွေကြီးရလူချမ်းအနေနဲ့ဇက်ဖို့ဆိုက်ရံတွေကလက်ဖဲလောက်ပဲသွားတာအဲ့တော့သူတို့ရတဲ့အမှုပညာကြီးနဲ့ကိုတွေရတဲ့အမှုပညာမိုးနဲ့မြေကြီးလောက်ကွာတော့ဘယ်လိုလုပ်စုဆောင်လို့ရအဲအဲ့ဒါလေးတွေကွာတာပေါ့နော်အဲ့တော့ရတဲ့လောက်တော့ချစ်ချုပ်ပြီးတော့စုတော့စုတယ်ဗျစုဆောင်လို့လည်းခုတလိုဒီကိုဗစ်စဖြစ်တဲ့ချိန်အစားပြီးကျွန်တော်တို့မိသားစုတွေတော်တော်လေးကိုကျန်ရခံလို့ရက်တည်တန်းခဲ့တာပေါ့အဲဇက်ဖို့တယောက်ကဘယ်လောက်ထိအရေးပါလဲဆိုတာကကျွန်တော်တို့ကိုယ်တိုင်ပြောလို့မရဘူးပရိုဂျူဆာနဲ့ဒရိုက်တာသူတို့ပဲသိချပြတဲ့ခါမှာပေးသက်သိတော့ကာရကကောင်းခြင်းမကောင်းခြင်းကာရကရဲ့ဆပို့ပေါ့အဲဒီဥမာပေါ့ဗျာဟိုမင်းသားတယောက်ဇက်မင်းသားတယောက်နှစ်ပါးသွားကပြီဆိုအဲဇက်မင်းသားကိုဆပို့လုပ်ပေးတာလေလူရှင်တော်တွေပဲအကြိမ်မှာလဲခေါင်းဆောင်မင်းသမီးအကြိမ်ကပြီဆိုအဲမင်းသမီးကိုဆပို့လုပ်ပေးတာလူရှင်တော်တွေပဲသူကသူတယောက်တည်းမင်းသားတယောက်တည်းကလို့မရဘူးလေဘေးကနေလူရှင်တော်တွေရဲ့ပံ့ပိုးမှုနဲ့သွားတာဟုတ်အကြိမ်ဆိုလဲမင်းမိတောက်တဲ့ကလုံးမျိုးဘေးရလူချင်းတော့လေဝင်ရမိသွားတာအလုံးစုပေါင်းပြီးတော့သွားကြတာပါဒါမှလည်းအညိကောင်းလို့ဇက်ကောင်းလို့ဖြစ်ပေါ်လာတာအဲဇက်ကားမှလည်းဒီတိုင်းပဲမင်းသားမင်းသမီးတောက်တဲ့ရိုက်လို့မှမရပဲဇက်ပုံလေးဆိုတာရှိရမယ်လူချင်းတော်ရှိရမယ်ဇက်ဖို့ရှိရမယ်လူချမ်းတွေရှိရမယ်ဒီလိုလေးတွေနဲ့စုံသွားပြီးတော့သွားကြတာပေါ့အဲ့တော့ကျွန်တော်တို့ရဲ့ဒီဇက်ဖို့တယောက်ရဲ့ဟိုတန်ဖိုးဆိုတာကျွန်တော်တို့ကိုယ်ပဲကျွန်တော်တို့ဆုံးဖြတ်လို့မရဟာပရိုဂျူသားတို့ဒရိုက်တာတို့ပေးသက်တွေဆုံးဖြတ်မှသာလေရပါတယ်ခါကြတော့လေဒီဝေးလျှော့တဲ့ထက်မှာပါပါဟောတဲ့ထက်မှာကျွန်တော်တို့အစားပါတယ်ကျင်းနှမှုရှိပါတယ်ကျင်းနှမှုမရှိဘဲနဲ့လည်းမရဘူးလေဒီအလုပ်ပဲတက်တာဟုတ်အဲ့တော့ဒီအလုပ်နဲ့ပဲအသက်မွေးဝမ်းကြောက်ပြီးတော့ဒီလိုပဲဖြတ်သန်းရမှာပါပဲဟိုရတဲ့လီလီနဲ့ဖြတ်သန်းရမှာပေါ့ဘာမှတော့တယောက်နဲ့တယောက်ကတော့သူလိုကိုလိုပါပဲပိပသားလိမ့်မသားလေးကြီးပါပဲအဲလူရှင်တော်ဒီရဲ့ဘဝကတော့တွန်လေးသိမ့်တာနဲ့ဒေါ်ချစ်ပဲဆိုထားတဲ့တချင်းလေးလေးပေါ့ဗျာလူရှင်တော်မျက်ရည်ကြတာဘယ်သူမှမတနာပါအဲ့လိုလေးတော့ရှိကြတော့အခုအမေဆုံးနေတဲ့အချိန်မှာကျွန်တော်ကအမေရ3ရက်နေဆုံးတယ်ကျွန်တော်က4ရက်နေဦးမှာကျွန်တော်တို့ဖလဲကူမှာထီးကျင်ွယ်သွားပြီးဖြောပြရတယ်ဗျအဲ့တော့အမေဆုံးနေလို့ဆိုပြီးကျွန်တော်မသွားလို့မရဘူးကျွန်တော်ကပတ်စံ10ရက်ယူထားတာကိုသွားဖြောပြရတယ်အဲ့တော့ပြက်လုံးနေပြရတာပေါ့ဗျာအစင်မောင်းမှာလို့ရတာပေါ့ပေးတတ်ဆိုအဲ့မှာပေးတတ်ကြည့်ကျွန်တော်ကိုယ့်ရဲ့အပူတွေသွားချက်ပြပြီးကျွန်တော်အမေဆုံးနေဆိုသွားငူပြလို့မရဘူးလေဒါအစင်လာပဲကျွန်တော်ဖွားရည်ဆုံးတော့ကလည်းအဲ့ဖွားရည်ဆုံးတော့ဆိုကျွန်တော်ကလူချလုံးမမဖြစ်သေးတာမဖြစ်သေးတော့ကျွန်တော်တို့အိမ်မှာကတာဘာမိုးကြီးငါစားရတော့မယ်ဆိုပြီးတော့ကကလေးဘွားကိုဖွားရည်ဆုံးသွားတယ်ဆိုမိုးကြီးငါစားတော့အိမ်မှာကအဲ့တော့ကျွန်တော်အဖေလူချလုံးကြီးဥတော်ဆိုကသူ့အမေဆုံးတာသူ့ရင်မှာခံစားတာကျွန်တော်မသိလိုက်ဘူးအခုအဖေနေရာကိုကျွန်တော်ရောက်တဲ့အခါမှာကျွန်တော်အမေဆုံးတော့မှဟာငါအဖေတော့ကဒီလိုပဲခံစားရမှာပဲလို့တွက်လိုက်မိတာအဲ့တော့ကလေးဘွားဆိုမသိဘူးမိုးကြီးငါစားတော့မယ်ဆိုပြီးပျော်ပြီးကနေတာပဲရှိတယ်အဲ့တော့အမှုမှန်သမားမအေးဆုံးနေလို့ဖေးရည်ဆုံးနေလို့ဘိုးဆုံးလို့ပြောရဆိုလို့ရွှေမျိုးတွေကဘာလို့ဆုံးဆုံးအဲ့ဒါကြီးကိုခေါင်းနဲ့ထည့်လို့မရဘူးဖြော်ပြတင်တဲ့အချိန်မှာအဲပိတ်သက်နဲ့ထိတ်တိုက်တွေ့တဲ့အချိန်မှာဟုတ်ကျွန်တော်ရဲ့အဖေဆုံးတော့ဆိုရင်လေကျွန်တော်ကစာပေဟောပြောဖို့နဲ့နေရောက်နေတဲ့အချိန်ပြန်လာလို့မရဘူးကျွန်တော်ပြန်လာတဲ့အချိန်ကျတော့တော့ရက်လည်ပြီးနေပြီဆိုလို့ကျလားငါပြန်သွားတော့ငါအဖေပြန်ရှင်းလာမှာလားဟိုကလက်ရှိကပိတ်သက်နဲ့ထိတ်တိုက်တွေ့နေတယ်ဟိုဘီနိုင်းမှာလည်းကျွန်တော်ပုံရင်းချိန်ထားပြီးတော့ကျွန်တော်ကလှည့်ပြန်သွားတယ်ဆိုရင်ပေးတကတမျိုးတမျိုးထင်မယ်ကျွန်တော်နောက်မှတောင်းပန်တာတမျိုးလေးလောလောဆယ်ကျွန်တော်နာမည်ပြက်မယ်ကြော်ထူးမလာဘူးဆိုတော့ခက်ကြတယ်ကိုလက်ကုနာလို့တခြားစာရေးဆရာတွေလို့နာမည်ကြီးမှမဟုတ်ပဲလေအဲ့တော့ဆရာမောင်စေဝင်းပရိကုန်းတို့ဂျူရိုနဲ့ကျွန်တော်သွားပြောပြတဲ့အချိန်မှာစာတီးစာပြီးခေါ်ပြောသွားမှာအဲ့ဒီအချိန်မှာကျွန်တော်ခေရဆုံးတယ်ပြန်လာလို့မရအောင်အဲ့လိုရှိတာပေါ့အဲ့တော့စာပေပဲဖြစ်ဖြစ်တပင်ပဲကိရဂီတာပဲဖြစ်ဖြစ်ကျွန်တော်အနုပညာသာမားတွေအကုန်လုံးကတော့ခံစားချက်မျိုးစုံနဲ့အခက်အခဲမျိုးစုံနဲ့ကြော်လွှားပြီးတော့ပေးတဲ့ကိုပြောပြနေရပါကျွန်တော်တို့ရုပ်တရားပါဟုတ်ကဲ့သူများကတော့ဟိုကျေးဇူးရှင်ပေးသက်ကြီးတွေကျေးဇူးရှင်ပေးသက်ကြီးတွေလို့ပြောနေကြတာပေါ့เนาะကျွန်တော်တော့တကယ်ရင်းနေရလှဲလိုက်လှဲလင်းတော့ကျွန်တော်စင်ပေါ်မှာအငိမ့်ပဲကကစကားပဲရိုက်ရိုက်တချင်းမဲ့ဆိုသူဘာလို့လို့ကျွန်တော်အများသားပေးသက်ကို respect ထားပြီးသားပါသူတို့တွေရှိလို့ကျွန်တော်လည်းရည်တည်လို့ကြတာပါသူတို့က respond လေးတွေကြောင့်ကျွန်တော်တို့ကျော်ထူးဆိုတဲ့နာမည်လေးတစ်လုံးရလာရက်တူလေးရပါအများအားခေါင်းနှံပါရှိပါတယ်ခါတော့ကပြုတ်ပါတယ်
ကကြီးသုံးပါပြီးမှအားလုံးကြော်လာနိုင်ကြပါစေလို့ကျွန်တော်မေတ္တာပို့တာဆုတောင်းပေးပါပေးတဲ့